လီဗာပူးအသင်းတိုက်စစ်မူဆာလာအီဂျင်နဲ့ဂါနာအသင်းတို့ကစားခဲ့တဲ့အာဖရိကဖလားပြိုင်ပွဲရဲ့ပထမပိုင်းပွဲချိန်အတွင်းမှာတကောက်ကြောတန်းရန်ရရှိခဲ့တဲ့ကြောင့်လူစားလဲခံခဲ့ရပါတယ်။ဆာလာအီဂျင်နဲ့ဂါနာအသင်းတို့နှစ်ဂိုးစီတည်ရခဲ့တဲ့အာဖရိကဖလားအုပ်စုပွဲစဉ်ရဲ့ပွဲချိန်45မိနစ်မှာဒဏ်ရာရရှိသွားခဲ့တာဖြစ်ပြီးစိတ်ကူးတမှုမခံယူခင်မျက်ခင်းပြင်ပေါ်မှာစိတ်ပြက်လက်ပြက်ထိုင်နေခဲ့တာပါ။အသက်32နှစ်အရွယ်ရှိဆာလာရဲ့ဒဏ်ရာအခြေအနေဟာအီဂျစ်အသင်းအတွက်ရောလီဗာပူးအသင်းအတွက်ပါစိုးရိမ်စရာတွေရှိလာခဲ့တာဖြစ်ပါတယ်။အီဂျစ်အသင်းဒီပြဗီတိုရီယာကဆာလာရဲ့ဒဏ်ရာအခြေအနေကိုရှင်းရှင်းလင်းလင်းမသိရသေးဘူးလို့ပြောခဲ့တာပါ။ဗီတိုရီယာကဒါဟာကြီးမားတဲ့ပြဿနာမဟုတ်ဘူးတော့ကျွန်တော်မျှော်လင့်ပါတယ်။အခုတော့ဒီအခြေအနေကိုကျွန်တော်လည်းမသိတဲ့အတွက်တခခုပြောဖို့စောလွန်သေးတယ်လို့ထင်ပါတယ်။အရင်ကြီးပြင်းထန်တဲ့ဒဏ်ရာမဟုတ်ဘူးလို့ကျွန်တော်ထင်ပါတယ်။ဒါပေမဲ့ဆာလာအမြင့်ဆုံးပြန်ကောင်းနိုင်မလားဆိုတာစောင့်ကြည့်ကြတာပေါ့လို့သတင်းတောက်တွေရဲ့မေးမြန်းမှုကိုဖြေခဲ့ပါတယ်။ဆာလာပွဲပြီးမှသူ့ကိုမေးမြန်းမှုစောင့်ဆိုင်နေကြတယ်။တရင်တောက်တွေကိုစကားပြောဆိုခြင်းမရှိပေမဲ့ပြုံးပြပြီးအခက်အခဲမရှိလမ်းလျှောက်ထွက်ခွာသွားတာကိုရုပ်တံတွေမှာမြင်တွေ့ခဲ့ရပါတယ်။အီဂျစ်အသင်းဟာဂါနာအသင်းနဲ့ပွဲမတိုင်ခင်ကစားခဲ့တဲ့အုပ်စုအဖွဲ့ပွဲစဉ်မှာမိုဇမ်ဘစ်အသင်းနဲ့နှစ်ဂိုးစီတည်ရေးကြခဲ့တာပါ။ဒီပွဲမှာတော့ဆလာအီဂျစ်အသင်းအတွက်အဖိုးတန်ချေပါကိုပွဲချင်း68မိနစ်မှာပနတီကနေသွင်းယူခဲ့တာဖြစ်ပါတယ်။အဲဒါကြောင့်အီဂျစ်အသင်းဟာအုပ်စုသွင်းပွဲစဉ်နှစ်ပွဲကစားပြီးမှရမတ်နှမတ်နဲ့အုပ်စုဒုတိယနေရာမှာရပ်တည်နေကဂါနာအသင်းကတော့နှစ်ပွဲကစားပြီးမှရမတ်တမတ်တာရရှိထားတာပါ။အီဂျစ်အသင်းဟာအာဖရိကဖလားပြိုင်ပွဲအုပ်စုနောက်ဆုံးပွဲစဉ်အဖြစ်ဇန်နဝါရီလ22ရက်နေ့မှာကိဖာတီအသင်းနဲ့ရှင်ပြိုင်ရမှာဖြစ်ပါတယ်။